ပြည်သက်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးရာနေ့စဉ်နေ့များထူးထူးခြားခြားသတင်းကြောင်းရများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်အခုတစ်ခါမှဆိုရင်တော့တည်တကူဆရာတော်ဒေါက်တာအချင်းညာနေထရာကတရားပညာအားကောင်းတဲ့မင်းလို့အာနာသိန်းစစ်ကောင်းဆောင်ကိုချီးမွမ်းလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ် မပါတာဦးဆောင်ဆရာတော်ဟောင်းဖြစ်တဲ့အင်းစိန်ရွာမဆရာတော်ဦးတီလောကပြီးဝန်သားကိုအာနာသိန်းစစ်ကောင်းဆောင်ဘိုးချုပ်မူကြီးမင်းအောင်လှိုင်ကတာသနာတော်ဆိုင်ရာအမြင့်ဆုံးပွဲဖြစ်တဲ့အဘိဓဇမဟာရထကုလူပွဲကိုပေးအပ်ခဲ့ပါတယ်မက်လာ20ရက်နေ့အင်းစိန်ရွာမှာပြည်ရတိစာတင်တိုက်ကြီးမှာကျင်းပတယ်ဂုံပြူပွဲမှာတီတကူဆရာတော်ကမင်းအောင်လှိုင်ကိုချီးကျူးခဲ့တယ်လို့အဲ့ဒီပွဲရလို့အင်းစိန
Eddie Buema, Abidasa Maharata Guru Buyarago, Me Yesaya, Dipe Yesia Pitabi Lu, Yaupin Nibi Mele, Yamananga Marti Buyare Sierra Bow, the Yazo Laushi Nidamo, Dilau led to Chare Lumasuna Mabu. Tabi me, Dibuyare Edre, Nangano by Yata, Lee Ye, She Yin Riguro, a come singing when Yashi Mapsipale. မြန်မာနိုင်ငံတက်မတော်ကာကွယ်ရေးဦးစီးချုပ်ဖြစ်နေတဲ့2023ခုနှစ်မှာပေါ်ပေါက်လာတဲ့မြို့သားရေးအစွန်ရောက်မပါတာအဖွဲ့မှာအင်းစိန်ရွာမှာဆရာတော်ကဥက္ကဋ္ဌပါတည်တကူဆရာတော်ကတော့ဒုတိယဥက္ကဋ္ဌပါမပါတာအဖွဲ့ဟာဒေါက်အောင်ဆန်းစုကြည်နဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုအမြဲဝေဖန်အပုတ်ချနေခဲ့ပြီးအငင်းပွားဝယ်ဖြစ်ရာမျိုးစောက်ဥပဒေလေးရပ်ကိုအတည်ပြုနိုင်ရေးအတွ
ပါသာရေးပဋိပက္ခတွေဖြစ်အောင်လှုံ့ဆော်တာတွေကိုတဆိုင်မမတ်ဆောင်ရွက်နေလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရတက်လာပြီးနောက်ပိုင်းမှာတော့တန်ကမဟာနာယကအဖွဲ့ရဲ့သဘောတူညီချက်နဲ့ဖြတ်သိမ်းခဲ့ပါတယ်။အဲဒီတော့ကသာသနာရေးဝန်ကြီးဖြစ်ခဲ့တဲ့သူရဦးအောင်ကိုဟာပြီးခဲ့တဲ့ရက်ပိုင်းကပဲစစ်ကောင်စီရဲ့ထောင်နှင်း 12 ပြည်တန်ချတာကိုခံခဲ့ရပါတယ်။အရှင်အန်နရီအစိုးရလက်ထက်တုန်းကအင်းစိန်ရွာမဆရာတော်အပေါ်ပြုမှုဆက်ဆံပုံနဲ့ပတ်သက်လို့ဆရာတင်ဖို့ဝေးရော 4 ပဲလေးတန်းကအကျက်အမျိုးမျိုးအကင်ခံရတဲ့ဆရာတော်ဒီကနေ့မှတိုင်းပြည်ရဲ့ဆရာဖြစ်တာတရားပညာကောင်းတဲ့မင်းတို့ရဲ့ခင်မှာတိုင်းပြည်ရဲ့ဆရာဖြစ်လာတယ်ဒါဟာအထူးဝမ်းမြောက်ဂုဏ်ယူစရာကောင်းတဲ့နေထူးတစ်နေ့လို့တိတကူဆရာတော်အရှင်ညာနေတော်ကမိန့်ကြားခဲ့ပါသေးတယ်အရှင်ညာနေတော်ဟာလက်ရှိစစ်ကောင်စီကိုချီးကျူးပြောဆိုနေပြီးရခင်နဝတအစိုးရကိုရောအမျိုးသားဒီမိုကရေစီအဖွဲ့
Latamale. Doan Sansuji been paid a song up where we go to Yau Kebi. Doan Sansuji second day. A Peterza Maharata Guru Wego Lakano Mugevare. Aku Sitaga Anna Dambi, Lurigo Tani Pianole. Tidagusiaro Jiha, Sitago Mawipame, Mayan Lan Buzo Canago Tayanilo, a TSA Weban Caniara Pibale. Akuro, Democracy down so Sanabiani de, Pituna Towns or Lago, Jaya Sasatabi, Tugo Sanjane, Dine Binerigo, Lenadi Rinebi, Layan Boga Boni J Chabi, Milan Taitwe, Tanangalon Sawin de Kakets a day on Lonely Day, Bojo Muji Mayan Lango. တထားပညာအားကောင်းတဲ့မင်းလို့တင်စားနေတာကတော့ရုပ်ဆိုးလွန်လာပါတယ်။ဒါကြောင့်လေတတ်တော်၈၅နှစ်ရှိပြီဖြစ်တဲ့တိတကူဆရာတော်ဟာတလာသမျှအစိုးရနဲ့တက်အောင်ပေါင်းတဲ့ဘုန်းကြီးလူလဲလို့ဆရာတော်ကိုမိနစ်သက်တူတွေကပြောဆိုဝေဖန်နေကြတာပဲဖြစ်ပါတယ်။စိတ်ဝင်စားပွဲသတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel 2ကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။